ပြီးတော့တဲ့ content တွေဗီဒီယိုလေးမှာအိမ်မှာလည်းကိုပြလို့ရပြီးတော့ခီးသွားတဲ့အခါမှာလည်းဒီနေ့ငွေတင်နေတဲ့အိမ်မှာဆွပြီးတော့ share လုပ်လို့ဖြစ်တယ်လည်းကိုပြလို့ရတဲ့ podcast fans လေးနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ် podcast fans လေးကိုပြလို့ဖို့အတွက်မတက်နာကိုနဲ့ podcast fans ရဲ့အရာကနေမိတ်ဆက်ဖို့အတွက်လည်းဒီနေ့လည်းပေးမှာပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကျော်နာပါဒီနေ့မှာတော့ညီမတို့နဲ့အတူတူကျွန်တော် fruit punch လေးကိုလုပ်သွားမှာဖြစ်ပါတယ်ဟုတ်အခုဒီနေ့လုပ်မယ့် fruit punch လေးမှာဘာပစ္စည်းလေးတွေများပါလဲရှင်ဟုတ်ကဲ့ကျွန်တော်ပထမဆုံးနေ့ကျွန်တော် vodka absolute mango flavor သုံးထားပါတယ်ပြီးရင် triple sec ပါပါတယ်ကျွန်တော် orange juice ရဲ့cranberry juice ရဲ့ပြီးတော့ strawberry wedges ရဲ့ lime whey ရဲ့ sanke whey ရဲ့ပြီးတော့ mint leaf ပြီးတော့ grapefruit ကိုပေါင်းပါတယ်ဟုတ်ကဲ့ရှင်ကိုဒီပေါင်ပစ္စည်းလေးတွေကဒီမှာဘယ်လိုနေရာမျိုးမှာအတူတူဝယ်လို့ရလဲဟုတ်ကဲ့ဟိုအတီးနှံတွေကတော့လွဲပါတယ်ကျွန်တော်တို့ပုံမှန်သွားနေတဲ့ city mark တို့ marketplace တို့တောင်းလို့ရိုးဈေးတွေမှာလည်းကျွန်တော်ဝယ်လို့ရပါတယ်spirit နဲ့ liquor ကိုကျတော့ကျွန်တော် million mark မှာလာပြီးတော့ဝယ်ယူအပ်ပြီးလို့ရပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျဟုတ်ကဲ့ကျွန်တော်စပြီးတော့ဖြောလိုက်ရအောင်လေအဲ့ဒါဟုတ်ကဲ့ဟုတ်ဆိုပထမဆုံးကျွန်တော်တို့ကဒီ glass ကိုသုံးပါပေါ့ punch ဆိုတော့နည်းနည်းကြီးရမယ်များဝင်ရမယ်ပေါ့နော်ကျွန်တော်ပြောနေတာဟုတ်တောင်းနိုင်တယ်မလားဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်ပထမဆုံးကူညီပေးပါလားအသီးလေးတွေရောပြီးတော့ထည့်ပေးပါလားဟုတ်ကဲ့ပါဗျဟုတ်ကဲ့ခင်ဗျဆိုအသီးတွေကိုတော့ပထမဆုံးကျွန်တော်ရောပြီးထည့်မယ်ထည့်ပြီးဆိုလို့ရှိရင်ကျွန်တော်တို့ကပထမဆုံးအနေနဲ့ absolute mango flavor ကိုယူပြီးကျွန်တော်တို့လောင်းမှာဖြစ်ပါတယ်ဟုတ်ကဲ့ထည့်ပါဗျအကုန်ထည့်ရမှာရှင်တဝက်လောက်ထည့်ပါဗျ400အမှကျော်သုံးပါပေါ့ဟုတ်ကဲ့ပါဗျပြီးတော့ကျွန်တော် triple set သုံးလို့ကြ triple set ကတော့ကျွန်တော်200အမှလောက်ထည့်တာပေါ့နော်ဟုတ်လောင်းထည့်လိုက်ရပါတယ်ဟုတ်ကဲ့ရပါဗျဟုတ်ကဲ့ကြည့်ပါဆိုတော့အရင်ဆုံးကျွန်တော်တို့ကဒီကောင်ကိုဟိုလောက်ပေါ့2မိနစ်တောင်မို့လဲ50စက္ကန့်1မိနစ်လောက်ပေါ့နော်နည်းနည်းလေးမှုေပေးရတယ်ဗျမှုေပြီးတော့လေအဲ့ဒါမှအရက်သေးကိုကျွန်တော်တို့ဘာတွေဝင်လဲဆိုတော့ဒီတည်းကအချိုတက်တွေဝင်မယ်အချင်းတက်တွေဝင်မယ်အသီးတွေရဲ့ flavor လေးတွေကဒီအရက်သေးကိုဝင်သွားတာပေါ့ဗျာနော်ဟုတ်ကဲ့ဗျဟုတ်ညီမလေးမှုကြည့်ပါလားနည်းနည်းလွယ်ပါတယ်ပြီးတော့ညီမလေးရေခဲထည့်ပေးပါလားရေခဲလေးဟုတ်ရေခဲထည့်လို့ရပါတယ်ထည့်ပါဗျရတယ်ဗျဟုတ်ပြီးတော့ကျွန်တော်တို့က top up အနေနဲ့ကျွန်တော် juice တွေသုံးမယ်အခု juice လေးရတယ် orange juice ဆိုတာတော့မဟုတ်တခြား flavor လေးရတယ်ဗျ vodka ဆိုတော့တော်တော် headset တွေဆိုတော့ juice တော်တော်များများနဲ့ဥပမာ pineapple ကြိုက်တဲ့လူက pineapple juice နဲ့ vodka နဲ့သွားလို့ရတယ်ဒီတိုင်းပဲရေခဲလေးနဲ့ vodka ထည့်မယ် pineapple juice top up လုပ်ဒီတိုင်းလေးတောက်လို့ရတယ်ဒါမှမဟုတ် orange juice ပဲကြိုက်တဲ့လူက orange juice နဲ့ပဲသွားလို့ရတယ် cranberry juice ကြိုက်တဲ့လူကတော့ cranberry juice နဲ့တော့ပို့တော့ပေါ့နော်ပြီးတော့ကျွန်တော် orange juice လေးထည့်ပေးပါရတယ်ဗျလောင်းထည့်လိုက်ရတယ်ထည့်ပါဗျဟုတ်ဒီမှာလေးဘောလောက်ပေါ့200အမလောက်ဆိုတော့3ပုံ1ပုံလောက်လောင်းထည့်ပြီနော်ဟုတ်ထည့်လိုက်ပါရပါပြီဗျဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့တကယ်မှုေးလိုက်ပါမှုေးပြီးတော့ကျွန်တော်တို့စမြည်ရနော်ဒါကတော့တငယ်ချင်းတွေဘတ်စီးတွေပါလို့အိမ်မှာလုပ်တဲ့ခါမှာလေဘာလည်းမသွားတော့ဘူးအိမ်မှာကိုယ့်ဘက်ကို celebrate လုပ်မယ်ဆိုကိုယ့်ဘက်ကိုခွတ်မမဟုတ်ဘူးပေါ့ကျွန်တော်တို့အိမ်မှာရှိတဲ့ဇလားနဲ့လည်းလုပ်လို့ရတော့တန်ဦးနဲ့လည်းလုပ်လို့ရဇလုံးကြီးနဲ့လည်းလုပ်လို့ရတော့ဒါလည်းသွားလို့ရတယ်နော်ဟုတ်ကဲ့โอเคအားလုံးပဲကျွန်တော်မြည်လိုက်ကြရအောင်နော် fruit punch လေးဟုတ်တောင်းမယ်ဆိုတော့အချိန်အားဖြင့်လည်းအရင်မကြောက်ဘူးနော် punch တစ်ခုတော့တကယ်ချင်း4-5 10ရောက်လောက်ကဒါလေး enjoy လုပ်လို့ရတယ်အဲ့ဆိုရင်ကျွန်တော်တို့ cheers လို့ရအောင်ဟုတ်ကဲ့ cheers โอเคရတာလေးပြောပုံဗျကောင်းတယ်ဖုန်းမွေးလေးနဲ့ချွတ်လေးနဲ့ပါလိုက်တယ်နော်မွေးလေးနော်ဟုတ်ဗျဟုတ်ဆိုတော့ဒီ vodka punch လေးကကိုယ့်ရဲ့အိမ်မှာလည်းအလွယ်တကူလုပ်လို့ရတယ်။ကောင်းတဲ့ပစ္စည်းလေးတွေကလည်းအနည်းနားမှာပဲအလွယ်တကူနဲ့ဝယ်ယူလို့ရတယ်ဆိုတော့တင်ငယ်တွေအားလုံးလည်းကိုယ်တိုင်လိုက်လို့လည်းကိုယ်မဲလို့များတယ်ပါတယ်။ဟုတ်ကဲ့။ဒီ vodka punch လေးမှာအဓိကသုံးသွားတဲ့ absolute mango လေးကိုဝယ်ယူချင်တယ်ဆိုလို့ရှိရင်လည်းလည်းဆိုင်ထဲမှာအလွယ်တကူနဲ့ဝယ်နိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်။ကျေးဇူးပါ။ညီမတို့ fruit ထပ်ပြီးမိတ်ဆက်ပေးချင်တာကတော့ရိုးရိုး gin tonic ကိုပဲပေါ့နော်ပုံစံတစ်မျိုးလေးနဲ့စမ်းသစ်ပြီးတော့တောက်ချင်တဲ့သူတွေအတွက်
အရေးရှင်းဆုံးနဲ့အလွယ်ကူဆုံးလေးပြုလုပ်လို့ရတဲ့drink လေးတစ်မျိုးညီမတို့ပြောပြမှာဖြစ်ပါတယ်ဒီထဲမှာပါဝင်တာကတော့ကျွန်တော်တို့ mango fruit 7 gin ပါပါတယ်ပြီးတော့ tonic ပါတယ်ပြီးတော့ကျွန်တော်အသီး slide လေးတစ်ခုအနေနဲ့ကျွန်တော် sunkit fruit ပါတယ်ပြီးလို့ရှိရင်ကျွန်တော် lime wedges လေးသုံးထားတယ်ဟုတ်ကဲ့ပြီးတော့ကျွန်တော်တို့ thyme leaf ပါတယ်ပြီးလို့ရှိရင် flower အနေနဲ့ကျွန်တော် pea flower လေးသုံးထားတယ်ပေါ့နော်ပြီးတော့ strawberry slide လေးထည့်ပေးထားပါတယ်ဟုတ်ကဲ့ဟုတ်အခုတော့ဘယ်လိုကြောင်းလဲစာညီမဆက်ကြည့်ကြည့်ဟုတ်ကဲ့ကျွန်တော်စာဖြောလိုက်အောင်ပထမဦးဆုံးအနေနဲ့ကျွန်တော် gin ကိုထည့်ပါမယ်gin ကိုကျွန်တော် purified amount သုံးပါတယ်ဟုတ်ကဲ့ဆိုတော့ gin ထည့်ပြီးသွားပြီဆိုတော့ねကျွန်တော်ကဟိုအသီးလေးတွေ flavor လို့ကျွန်တော်တို့ကျွန်တော်ဒီ slide အသီးလေးတွေကျွန်တော်ထည့်မယ်ပြီးတော့ခဏလေးစိမ်ထားတဲ့သဘောပေါ့နော်ကျွန်တော်နည်းနည်းလေးမှုယူမယ်အဲ့ဒါမှဒီတည်းကစမ်းကစ်ထဲက juice လေးတွေအရသာလေးရထွက်တော့မှာပေါ့ကျွန်တော်မှုယူရပြီဆိုလို့ရှိရင်ကျွန်တော် lime wedge လေးကိုကျွန်တော်နည်းနည်းလေးအချင်းတက်လိုချင်တဲ့အတွက်ကျွန်တော် squeeze လုပ်ပြီးတော့ညှစ်ထည့်လိုက်မယ်ဗျဒါကြတော့ဒီအပြားလိုက်ခလိုက်အောင်ပေါ့ဟုတ်ကဲ့ဒါလည်းညှစ်ပြီးတော့ထည့်လိုက်ဟုတ်ကဲ့ပြီးတော့ကျွန်တော်ရေခဲထည့်မယ်ရေခဲထည့်ပြီးတော့နည်းနည်းလေးမှုလို့ရတယ်ပြီးတော့ကျွန်တော် tonic water လေးကို top up ပေါ်နေလောင်းထားမှာဖြစ်ပြီကျွန်တော်နော်ဒီလောက်ပဲပြီးတော့ကျွန်တော်နည်းနည်းလေးမှုလို့ရသေးတယ်ဒီကဂျင်နဲ့ tonic နဲ့တွားပြီးတော့ mix ဖြစ်ထားအောင်ပါနော်ဟုတ်ကဲ့ဘူးဘူးဆိုကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်တို့ garnish နည်းနည်းလေး class ဆင်းလိုက်က time ကအနံ့ကလေးရတော့ပြီးတော့ကျွန်တော်တို့flavor လေးရတယ်ပေါ့မှုပြီးတော့တောက်လိုက်မှုနေတဲ့ flavor လေးကျွန်တော်ပေးနေတာပေါ့ဟုတ်ကဲ့လက်ကူရဲဘာလဲရရွေးရှင်တယ်လည်း fancy လဲကြပါတယ်ဟုတ်ကဲ့အဲ့ဆိုတော့တောက်ရင်လည်းတော်တော်လေးကို fresh ဖြစ်ပါတယ်ဟုတ် try ကြည့်ပါမယ်ဟုတ်ရတာလေးစင်ရတယ်လေချွတ်ချွတ်လေးနဲ့စုလို့လည်းဖြစ်တယ်ပုံစံတစ်မျိုးလေးနဲ့ဟိုဆန်းလဲဆန်းသွားတယ်ဟုတ်ကဲ့ဗျဟုတ်ပြီးတော့ဗောနော်ဒီဂျင်တောနစ်ကိုပဲပုံစံတစ်မျိုးလေးနဲ့ဆန်းဆန်းလေးတောက်ချင်လို့ဆိုလို့ရှိရင်တော့ဒီလိုမျိုးလေးပေါ့နော် live ထိုင်ကြည့်လို့ရပါတယ်ဟုတ်ကဲ့ဒီဂျင်တောနစ်အတွက်အဓိကသုံးထားတဲ့ 1947 with plain တွေကို William မှာ order တူပဲဝင်နိုင်ပါတယ်ရှင်ဒီလိုပါ